ဒီနေ့ကတော့လူရောက်လေးရစာဟောဆန်းမွေးထမင်းလေးရဲ့ကြက်ပဲရဲ့နောက်ပြီးရခါတည့်ရချင်းတုတ်ကလေးရဲ့ငပြားရဲ့ချက်ကလေးရဲ့အတို့မြုပ်လေးရဲ့နေပါရှင်။ post တက်လာတိုင်းကိုငိုတယ်ပြီးလို့ရှင်ဟိုလိုအပ်တာတွေကဲပေးပါဆိုလို့ရှင်လည်း share တယ်ဒါပေမဲ့တချို့ post တွေကလည်းအဲ့လိုမျိုးပေါ့လေတကယ် fake news တွေဖြစ်နေတာတွေလည်းများဆိုကို့မှာလည်းဘယ်ဟာယုံမှန်းမလဲမသိဘူးအဲ့လိုတွေဖြစ်နေရပါ့။ဒါပထမဦးဆုံးပဲဒါအဲ့လိုမျိုးကြားဘူးလားလေနော်ဒီလိုမျိုးကလောမျိုးရတမောမျိုးကြီးလေတမောမျိုးကြီးရေကြီးတာမျိုးဆိုတာမျိုးပါဘလို့မှမဖြစ်နိုင်တာကြီးနော်ဒီနေ့ကတော့လူရောက်လေးရစာဟောဆန်းမွေးထမင်းလေးရဲ့ကြက်ပဲရဲ့နောက်ပြီးရခါတည့်ရချင်းတုတ်ကလေးရဲ့ငပြားရဲ့ချက်ကလေးရဲ့အတို့မြုပ်လေးရနေပါရှင်ဟုတ်တယ်ဟိုဟိုဆယ်လီရတော့မဆက်သလားတာကြီးကိုအဲ့လိုမျိုးပေါ့လေတချို့တွေကတော်တော်အလှူရှင်တော်တော်များများတော့မေးကြတယ်ရေးပြီးမသွားအခုလောလောဆယ်မှာတာကြီးကဒီကကဲဆယ်ရေးတွေပဲလုပ်နေကြတာလေအဲ့တော့ဆိုတော့တာကြီးအတွက်အစင်မပြေသေးလို့တာကြီးပြန်လဲထူထောင်ရေးကာလကိုတာကြီးယူဆောင်နေပါတယ်အဲ့ပြန်လဲထူထောင်ရေးကာလမှာတော့တာကြီးလိုအပ်တာတွေလှူဖို့အတွက်တာကြီးအဲ့တော့မှပဲအလှူရှင်တွေစီရနေပြီးတော့အလှူခံပါမယ်လို့အခုကတော့ဒီကဲဆယ်ရေးကကိုယ်သူများအောင်မကြရပဲကိုယ်ရေးကဲနေရမှာဆိုလို့အရန်စိတ်တိခါရတာပေါ့ကလေးလေးတွေဘာတွေအဲ့လိုမျိုးမျောလာတာတို့အဲ့လိုမျိုးဆိုကို့မှာလည်းတမိရှိရယ်ကိုယ်ဘာလဲပြောအမေအကုန်အဲ့လိုမျိုးတွေမြင်ပြီးတော့မခံစားနိုင်ဘူးအဲ့ဒါတွေကြည့်ကြည့်ပြီးတော့ငိုပြီးအိတ်မပြောဘူးအဲ့တော့ခုနကတော့မကြည့်တော့ဘူးမကြည့်တော့ဘူးမကြည့်တော့ဘူးဆိုတာလေတအားတွေစိတ်ဆင်းရရလို့လေကိုကကိုလည်းကြောက်ရတယ်လေရန်ကုန်မြို့ကြီးတော်ကြကြရဟိုရေကြီးရောပဲဗာပြစ်တော့မယ်ဆိုတော့ငါညညာထထကြည့်ရတယ်ဟဲ့ငါအိမ်ရှိရေကြီးနေပြီလpost တက်လာတိုင်းကိုငိုတယ်ပြီးလို့ရှင်ဟိုလိုအပ်တာတွေကဲပေးပါဆိုလို့ရှင်လည်း share တယ်ဒါပေမဲ့တချို့ post တွေကလည်းအဲ့လိုမျိုးပေါ့လေတကယ် fake news တွေဖြစ်နေတာတွေလည်းများဆိုကို့မှာလည်းဘယ်ဟာယုံမှန်းမလဲမသိဘူးအဲ့လိုဖြစ်နေရပါလုံးဝအဆိုးဆုံးပဲအဲ့ငငယ်တော့ဆိုလို့ရှင်ဟိုနိုင်ငံသားတိုင်းပြည်တွေမှာပဲအဲ့လိုမျိုးဖြစ်တာပေါ့နော်တဘာဝဘေးအန္တရာယ်တွေကြုံမှုတယ်အခုမှဒါဗမာပြည်မှာအရင်ဆိုးရတဲ့ဟိုတဘာဝဘေးအန္တရာယ်ကိုကြုံမှုလာဆိုအရင်ကြောက်စရာကောင်းတယ်နော်တာကြီးကရေလဲကြောက်တတ်တာဆိုတော့လေအဲ့လိုမျိုးသူတို့တွေရေထဲမှာဘယ်လိုတွေများဒုက္ခတွေရောက်ပြီးအော်ဟစ်နေကြမလဲဆိုတာမျိုးအရင်ကြောက်မိပါတယ်ပထမဦးဆုံးပဲဒါအဲ့လိုမျိုးကြားဘူးလားလေနော်ဒီလိုမျိုးကလောမျိုးရတမောမျိုးကြီးလေတမောမျိုးကြီးရေကြီးတာမျိုးဆိုတာမျိုးပါဘလို့မှမဖြစ်နိုင်တာကြီးနော်အဲ့ဒါကြီးရေတွေကြီးပြီးတော့အခုလိုမျိုးကားတွေနှစ်ဘာတွေနှစ်အဲ့လိုမျိုးတွေဖြစ်နေရလေဒီကတယုံဆောင်နေတာမှသွားလို့မရဘူးဟိုကလည်းပြန်လာလို့မရဘူးဆိုရင်ပူပန်နေကြတာပေါ့အရန်ကြောက်စရာကောင်းတယ်နော်ဟုတ်တယ်ဟုတ်တယ်ကယ်ဆယ်ရေးအပိုင်းတွေကိုလုပ်နေကြတယ်လုပ်နေကြတဲ့အခါမှာအဲ့လိုကယ်ဆယ်ရေးအပိုင်းပြီးလို့ရှိရင်ပြန်လဲထူထောင်ရေးကအရန်လိုအပ်တယ်ပြန်လဲထူထောင်ရေးဆိုတော့သူတို့တွေအိမ်ကြီးလဲမျောသွားတယ်အဲ့ဒီအိမ်လေးတွေကိုပြန်ဆောက်ပေးဖို့တွေနောက်ပြီးတော့ဆေးဝါးအဝိအထဲလေမုန်တိုင်းလာပြီဆေးဝါးတွေအဝိထဲတွေအဲ့ဓာတွေအတွက်လုပ်ပေးဖို့ပြန်လဲထူထောင်ရေးကာလမှာပေါ့အစားအသောက်ပေါ့အားလုံးအတွက်အဲ့ဒီတော့မှတာကြီးဒီလိုမျိုးပေါ့လူရှင်တွေစီကနေအလူခံပြီးတော့အဲ့ဓာကိုဒီလိုအဖက်သားတွေလက်ဆောင်လို့ကျင်ပေါ်လို့အဖက်သားတွေနဲ့ပေါင်းပြီးတော့တားကြီးလူကိုစီစဉ်ထားပါတော့အဲ့တော့ဘုသူဆရာမလည်းအလူမခံပါဘူးအဲ့လိုမျိုးတားကြီးငံမယ်နဲ့အလူလာခံလို့ရှိရင်ချက်ပေါက်ကပဲဖြစ်ဖြစ်ဗိုက်ပါပဲဖြစ်ဖြစ်အလူလာခံလို့ရှိရင်အဲ့ဟာလိန်တာပါအေးတီတာအခုချိန်မှာရေဘင်းနဲ့ပတ်သက်ပြီးတော့ဘုသူဆရာမအလူခံသေးပါဘူးလို့ပြန်လဲထူထောင်ရေးအတွက်အလူခံပါမယ်လို့ဒီလိုမျိုးလက်ဆောင်ဖွဲ့သားတွေနဲ့ M Channel ပေါင်းပြီးလူတန်းကြတဲ့အခါမှာလိုအပ်တဲ့နေရာမှာလိုအပ်တော်သူတွေကိုလူတန်းပေးရတဲ့အကျိုးကြောင့်လိုအပ်ချက်ဆိုတာမရှိပြည်စုံကုန်လုံးကြွားချမ်းသာကြပါစေတဘာဝဘေးအန္တရာယ်လေကင်းဝေးကြပါစေကကြီးသုံးမကြုံနေနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ရှင်